မော်လမြိုင်မြို့ငန်းတင်းရက်ကွက်ဝင်ကြီးများအိမ်ယာမှာရှိတဲ့အတားဆီးတွေကိုဗီဒီယိုရိုက်ကူးပြီး TikTok ပေါ်တင်ခဲ့တယ်လို့ဆိုပြီးနိုဝင်ဘာ4ရက်ကအမျိုးသားတအူဖမ်းဆီးခံခဲ့ရတယ်လို့သတင်းရရှိပါရတယ်။ဖမ်းဆီးခံခဲ့ရတဲ့အမျိုးသားဟာမော်လမြိုင်မြို့မြိုင်သာယာရက်ကွက်မှာနေထိုင်တဲ့အသက်29နှစ်အရွယ်ကိုကိုထုတ်ဆိုသူဖြစ်ကြောင်းနဲ့သူဟာ TikTok ပေါ်မှာဝင်ကြီးများအိမ်ယာအဝင်လမ်းမှာရှိတဲ့အတားဆီးတွေကိုဗီဒီယိုရိုက်ကူးပြီးမှန်မှန်မကန်သတင်းတွေရေးသားဖြန့်ဝေတာနိုင်ငံရေးလှုပ်ဆော်တဲ့စာသားတွေရေးသားတာတွေပြုလုပ်ခဲ့တာကိုစစ်ဆေးတွေးရှိခဲ့တဲ့အတွက်ဖမ်းဆီးခဲ့တာဖြစ်တယ်လို့သိရကြအောင်လုံခြုံရေးတပ်ဖွဲ့နဲ့နှိစက်သူတို့ကပြောပါရယ်၎င်းကဆက်လက်ပြီးကိုကိုထုတ်ကိုနိုဝင်ဘာ4ရက်မနက်ပိုင်းကတိုင်းရင်းစေးရုံအနီးကလက်ဖက်ရည်ဆိုင်မှာဖမ်းဆီးရမိခဲ့တယ်လို့သိရတယ်လို့ပြောပါရယ်ဖြစ်စဉ်နဲ့ပတ်သက်ပြီးကိုကိုထုတ်ကိုတပ်ဆိုင်ရာနယ်မြေရဲစခန်းမှာရာဇသက်ကြီးဥပဒေပုံမှန် 905 ကကြီးနဲ့အမှုဖွဲ့အရေးယူထားကြောင်းလုံခြုံရေးတပ်ဖွဲ့နဲ့နှိစက်သူတွေထံကသိရပါရယ်မော်လမြိုင်မြို့မှာပြီးခဲ့တဲ့နိုဝင်ဘာ2ရက်နေ့ကလည်း CDM တားဖွားဆီယာမတအူဟာရေးမြို့နယ်ငါးလုံငန်းဦးစီးမှုအသက်ခံရတဲ့ဖြစ်စဉ်ကို Facebook လူမှုကွန်ရက်စာမျက်နှာပေါ်တင်ခဲ့တဲ့အတွက်လို့ဆိုပြီးဖမ်းဆီးခံခဲ့ရသေးကြောင်းမြို့ကန်တွေထံကသိရပါဗျာ။